တောင်ပိုင်းနိုင်စစ်ဒေသတွင်အခြေစိုက်သည့်အဓိကအကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်းများကိုခြေမုံတိုက်ခိုက်သွားမည်ဟုတော်လန်ရေးတပ်ဖွဲ့အမည်မဖော်လိုသူတာဝန်ရှိသူတဦးထံမှသိရပါဗျ။ကျွန်တော်တို့ဘက်ကစစ်အရှိန်မြင့်မယ်။အဓိကအကြမ်းဖက်မြန်မာစစ်ကောင်စီစခန်းကိုပိတ်မှတ်ထားတိုက်ခိုက်ခြေမုံသွားမယ်။တော်လန်ရေးတပ်ဖွဲ့အချင်းချင်းဒီထက်ပိုပြီးပေါင်းစည်းမိအောင်လှုပ်ဆောင်နေတယ်။နောက်ပြီးအခြားတော်လန်ရေးတပ်ဖွဲ့ဖြစ်တဲ့ညီညွတ်ရေးအစိုးရရဲ့လက်အောက်မှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဆိုလည်းစ조사ပြီးတိုက်ပွဲဝင်နေကြပြီးအတွင်းပိုင်းအထိအတော်ထိုးဖောက်နိုင်နေပြီလို့သိရတယ်။နာမည်တွေမထွက်ပေါ်ပဲလုပ်နေတဲ့တော်လန်ရေးတပ်ဖွဲ့လည်းရှိနေတယ်။တကယ်လဲအသက်ပေးပြီးလုပ်နေကြတယ်။တောင်ပိုင်းတိုင်းစစ်ဒေသကရင်နဲ့မွန်မာစစ်ရေးအရှိန်မြင့်တိုက်ခိုက်သွားရမှာအကြမ်းဖက်မြန်မာစစ်ကောင်စီနဲ့လက်တွဲလုပ်နေတဲ့တိုင်းရင်းသားတပ်ဖွဲ့တွေဖြစ်သည့် BGS, DKBA, FC,ကိုပြီးတတိထားရမယ့်အနေအထားမှာရှိတယ်လို့သူကဆိုပါတယ်သူတို့ကလည်းအကြမ်းဖက်မြန်မာစစ်ကောင်စီအတွက်အားကိုးအားထားရာအဖွဲ့တစ်ခုလည်းဖြစ်နေတယ်ပြောမယ်ဆို BGS ကရန်သူနဲ့မပူးပေါင်းတော့ဘူးပြောနေတော့လဲကျွန်တော်တို့လက်နက်ကင်မိခင်ကရင်အဖွဲ့အစည်းနဲ့လည်းစိတ်ပါလက်ပါပြန်လာပူးပေါင်းတာမရှိဘူးအကြမ်းဖက်မြန်မာစစ်ကောင်စီအတွက်လှုပ်ဆောင်ပေးတာကိုပိုပြီးတိတာမြင်နေရတယ်လို့ KNU အမှတ်၅တပ်မဟာတပ်မှုတအူးမှထောက်ပြပြောဆိုထားသည်ကရင်မျိုးသားအစည်းအရုံး KNU တပ်မဟာ၃ညောင်လေးပင်ခရိုင်အုပ်ချုပ်နယ်မြေမှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ drone အသုံးပြုတိုက်ခိုက်မှုတွေကြောင့်ကလေးတွေအပါအဝင်အရက်သား6ဦးဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုကသတင်းထုတ်ပြန်ပါတယ်ပြီးခဲ့တဲ့စက်တင်ဘာ29ရက်နေ့က KNU ရွှေကျင်မြို့နယ်ထဲမှာတိုက်ပွဲမရှိဘဲအကြမ်းဖက်မြန်မာစစ်ကောင်စီရဲ့အမှတ်998ချေမြန်တပ်ရင်းကနေလက်နက်ကြီးအလုံး20ထပ်မင်းပစ်ခတ်ခဲ့တာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ရွှေကျင်မြို့နယ်စံဖဲနဲ့တက်ကဲကုန်းကြီးရွာနဲ့အမျိုးသမီး2ဦးနဲ့အမျိုးသား2ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးရှမ်းစုကြီးရွာရှိစီရီတစုပျက်စီးခဲ့တယ်လို့ဆိုပါတယ်ဒါအပြင်အော်တိုဘာ2ရက်နေ့ကလည်းမုံမြို့နယ်တနက်ကွင်းကျေးရွာတွေကိုခမရ309တက်ရင်းကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကလေးငယ်3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်KNU ကတော့အကြမ်းဖက်မြန်မာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုတွေဟာအရက်သားပြည်သူနေထိုင်ရာကျေးရွာတွေကိုရည်ရွယ်ချက်ရှိရှိအကြမ်းဖက်မှုဖြစ်တယ်လို့ထုတ်ပြန်ထားပါတယ်KAU မူတော်ခရိုင်အတွင်းအကြမ်းဖက်မြန်မာစစ်ကောင်စီကရိခာတဲယူနိုင်ရန်လေကြောင်းကိုအဓိကအားထားအသုံးပြုနေရပြီးလေကြောင်းတိုက်ခိုက်မှုများကိုလည်းမကြာခဏလှုပ်ဆောင်နေသည့်အပြင်လက်နက်ကြီးပစ်ခတ်မှုများလှုပ်ဆောင်မှုများကြောင့်တလအတွင်းတပ်မဟာ9တွင်ဒေသခံ2ဦးသေဆုံးခဲ့ပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့သည်ဟုသတင်းထုတ်ပြန်ချက်၌ဖော်ပြထားသည်ကရင်မျိုးသားအစည်းအရုံးမူတော်ဖာပွန်ခရိုင်တပ်မဟာ၅လူသောကျေးရွာအုပ်စုအတွင်း၌ပြီးခဲ့သည့်စက်တင်ဘာ30ရက်ကကရင်မျိုးသားလူမျိုးရေးတပ်မတော်တပ်ဖွဲ့နှင့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့တို့၃နာရီခန့်ကြာတိုက်ပွဲဖြစ်ပွားခဲ့ပြီးအကြမ်းဖက်မြန်မာစစ်ကောင်စီဘက်ကတယင်းမူတက်ခွဲမူအပါအဝင်တပ်သား30ဦးသေဆုံးသွားသည်ဟုတပ်မဟာ၅ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးစောကလေတို့ကပြောသည်အဆိုပါတိုက်ပွဲအတွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်များထံမှလက်နက်ကြီးလက်နက်ငယ်စုစုပေါင်း35လက်နှင့်ဆက်သွယ်ရေးစက်ကြီးတစ်လုံးသိမ်းဆည်းရမိခဲ့သည်ဟုလည်းမူတော်ခရိုင်တာဝန်ရှိသူကဖြည့်ဆွက်ပြောသည်ထို့အပြင် KNU တပ်မဟာ၅နေမြေမူတော်ခရိုင်တွင်စက်တင်ဘာလအတွင်းကရင်မျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ဖွဲ့များနှင့်အကြမ်းဖက်မြန်မာစစ်ကောင်စီကြားတိုက်ပွဲပေါင်း144ကြိမ်ထိဖြစ်ပွားခဲ့ပြီးအကြမ်းဖက်မြန်မာစစ်ကောင်စီဘက်မှ94ဦးသေဆုံးက42ဦးထိခိုက်ဒဏ်ရာရရှိသွားသည်ဟုမူတော်ခရိုင်ကသတင်းထုတ်ပြန်ထားသည်အဆိုပါတိုက်ပွဲဖြစ်စဉ်မှာတောင်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များကင်းချိန်ပြီးပြန်လာသည့်အချိန်တွင်တပ်မဟာ၅ရှိကရင်မျိုးသားလူမျိုးရေးတပ်မတော်တပ်ခွဲတကကြားဖြတ်မိုင်းဆွဲတိုက်ခိုက်ခဲ့ပြီးနောက်ပစ်ခတ်မှုများလှုပ်ဆောင်ခဲ့ရာ၃နာရီခန့်ကြာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ခြင်းဖြစ်သည့်စက္ကစရီကင်းချိန်ပြီးပြန်လာချိန်တိုက်ပွဲဖြစ်တဲ့မိုင်းဆွဲတယ်ပစ်လဲပစ်တယ်အဲ့ဒီမှာစကစဘက်ကတယင်းမှု2ဦးတက်ခွဲမှု2ဦးတည်သွားတယ်ထိခိုက်ဒဏ်ရာရတဲ့အရေးအတွက်ကိုတော့မသိရှိရသေးဘူးတည်ဆုံးတဲ့တယင်းမှုနဲ့သူမိခင်တယင်းတွေကိုမသိရသေးဘူးဖြစ်နိုင်တာကတော့တောင်ပိုင်းတိုင်းစစ်ဌာနချုပ်ကလူတွေဖြစ်တယ်ဟူတက်မဟာငါမူတော်ခရိုင်ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးစောကလေတို့ကပြောသည်
ကရင်ပြည်နယ်မှာအကျန်းဖက်မြန်မာစစ်ကောင်စီကောက်ယူနေတဲ့တကောင်စီရင်အတွက်ကရင်တစ္ဆာဖောက်နေချာဆောင်တဲ့အဖွဲ့နဲ့ကရင်တစ္ဆာဖောက်ဒီမိုကရေစီကြိုးပြုကရင်တပ်မတော်ဒီကေဘီအေတို့ကလုံခြုံရေးယူပေးတာတွေရှိနေတယ်လို့မြေပြင်သတင်းရင်းမြစ်တွေထံကသိရပါတယ်။အကျန်းဖက်မြန်မာစစ်ကောင်စီကတော့ပြည်လုံးကျတကောင်စီရင်ကိုအော်တိုဘာ၁ရက်နေ့ကနေစေ၅ရက်နေ့အထိကောက်ယူသွားဖို့ပြင်ဆင်ထားပြီ
ปาวินโดนเลี้ยงอาสุริกะกันกว่าจังจีนยาจะทุกเปลี่ยนท่าเป็นเมปาวินดูเรโกเยี่ยอยู่ตัวเมลูตีปีท่าวาเรจำเป็นยามาสิกองสีหาเอาตัวว่าเตยนิกาสับลูเย่เนเองจังยาตะกองสิงห์กูเกาอยู่เนียมาเกยินพินเรมาเลมิวบอยกว่าเจียวเรทีกุนเซนบี เกาอยู่นี่ละที่ตาแข็งแต่ที่ยิ้มยิ้มด้วยเปรียบเจ้าอย่างยาวรีมิวตะกองเสียงเกาอยู่หูมาเกยินติสาพ่อเนจ้าส่งเดินเนจีเกบีเอริกะลงจงยี่อยู่ท่าบีแปนมาโรเกยินติสาพ่อเนจ้าส่งเดบกะลงจงยี่อยู่เบทาเรลูตียาวาเรตะกองเสียงเกาอยู่หูอย่าเกยินพินเรกะมิวรีพิจาร์เรมิวรีจ้าอินเซจีแปน ก็เกรย์ไลน์เพื่อสร้างเรื่องมิวรีบอมาไล่แหล่งเกาอยู่ในราพิบาร์เรตะกองเสียงเกาอยู่ยามาอาจารย์แพทย์ยามาสุดเด็ดเย็บปีดูเสื้อเสื้อมูเรียนห้องเพื่อลงจงยี่เอียอันยาบยาเน่แต่เอ็งเว้นแต่เอ็งถวะไล่แหล่งเกาอยู่ในเรียชินีเรลูที่ตาเรนแต่ที่ยิ้มยิ้มด้วยกับเปียวบาร์เรกาบยินแต่ช่วงนี้อาทิตย์ตาเรมาโรก็ยินแต่สาพ่อเนช้าส่งเดินเนยยิ่งเจียเพื่อสิริเอกูนี่เน่ไล่แหล่งเกาอยู่ลูกสาวในเรียชินีเรลูที่ตาเรนแต่ที่ยิ
င်ရွက်ရတဲ့အခြေအနေနဲ့ပတ်သက်ပြီးကရင်တစ္ဆာဖောက်နယ်ကြားစောင့်တက်တဲ့ DKBA တာဝန်ရှိသူတွေထံဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။ကျိုက်ထုံမြို့နယ်မုတ်ပလင်တောရကျောင်းအနီးအကျန်းဖတ်မြန်မာစစ်ကောင်စီအင်အား20ကျော်နဲ့စစ်တပ်3ဆက်သွယ်ရေးကာဗာကျိုးလာပြင်းနဲ့စစ်ကောင်စီတပ်ကိုတော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကသတင်းအရမိုင်းဆွဲတိုက်ခိုက်ခဲ့တာမိုင်းဆွဲတိုက်ခိုက်မှုမှာအကျန်းဖတ်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်4ဦးသေဆုံးပြီး3ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တဲ့အတွက်ဆက်သွယ်ရေးကေဘယ်ကျိုးမပြင်းပဲပြန်လည်ဆုတ်ခွာသွားတယ်လို့ဆိုပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့နယ်မုတ်ပလင်ကျေးရွာတောရကျောင်းအနီးမှာအကျန်းဖတ်မြန်မာစစ်ကောင်စီတပ်မိုင်းဆွဲတိုက်ခိုက်ခံရတာကြောင့်အကျန်းဖတ်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်4ဦးသေဆုံးခဲ့တယ်လို့တော်လန်ရေးအင်အားစုတွေထံကနေသိရပါဗျ။အဲ့ဒီဖြစ်စဉ်ပြီးနောက်အကျန်းဖတ်မြန်မာစစ်ကောင်စီတပ်ဟာမုတ်ပလင်ကျေးရွာဒေသခံ5ဦးထပ်မင်းဖမ်းဆီးသွားခဲ့ပြီးညနေပိုင်းမှသာပြန်လွတ်ပေးခဲ့တယ်လို့သိရပါဗျ။ဒါအပြင်မိုင်းဆွဲတိုက်ခိုက်ခံရတာကြောင့်အထိနာသွားတဲ့အကျန်းဖတ်မြန်မာစစ်ကောင်စီတပ်ဟာညပိုင်းမှလည်းကရင်မျိုးသားအစည်းအရုံး KNU ကြိုက်ထုံမြို့နယ်အုပ်ချုပ်နယ်မြေကကျေးရွာတချို့ကိုလက်နက်ကြီးပစ်ခတ်တာတွေလုပ်ဆောင်ခဲ့တာဒီမိုင်းဆွဲတိုက်ခိုက်မှုကိုကရင်အမျိုးသားလူမျိုးရေးတပ်မတော်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကပူးပေါင်းလုဆောင်ခဲ့တာဖြစ်တယ်လို့သိရပါဗျ။ကြိုက်ထုံမြို့နယ်မှာအာနာသိန်းကာလအတွင်းအကျန်းဖတ်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်တွေမကြာခဏမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်အကျန်းဖတ်မြန်မာစစ်ကောင်စီဘက်ကနန်းပိုင်းတွေမှာလုံခြုံရေးတိုးမြင့်တာ၊ကင်းစခန်းအခိုင်အမာတည်ဆောက်ပြီးတပ်ဆွဲနေထိုင်တာတွေရှိနေပါဗျ။တနင်္လာရီမြို့နယ်ဘန်းလာမွကျေးရွာအုပ်စုမှာအကျန်းဖတ်မြန်မာစစ်ကောင်စီရဲ့ drone နဲ့ပုံချတိုက်ခိုက်မှုကြောင့်မော်ရုံကျေးရွာစာတင်ကျောင်းအနီးမှာကစားနေတဲ့အသက်6နှစ်အရွယ်ကလေးငယ်တဦးဘုံစတိမန်တေဆုံးခဲ့ပြီးစာတင်ကျောင်းလည်းပျက်စီးခဲ့တယ်လို့သိရပါဗျ။အကျန်းဖတ်မြန်မာစစ်ကောင်စီစစ်ကြောင်းဟာဇဝဲအခြေဆိုင်တပ်ရင်းတွေကိုရောက်ရှိနေပြီးအဲဒီကနေတဆင့်မင်းမျိုးနယ်လမ်းမကြီးနဲ့တုံပြောအုပ်စုတကြောမှာလမ်းကင်းချတာနဲ့တက်ဖြန့်မှုရှိနေတယ်လို့တော်လန်ရေးအင်အားစုတွေရဲ့ပြောပြချက်အရသိရပါဗျ။ပြီးခဲ့တဲ့ဩဂုတ်31ရက်နေ့ကလည်းတနင်္လာရီမြို့နယ်ဇဝဲအခြေဆိုင်ခမရ956တက်ရင်မှတနင်္လာရီဘက်ကိုလာတဲ့အကျန်းဖတ်မြန်မာစစ်ကောင်စီစစ်ကြောင်းမိုင်းဆွဲတိုက်ခိုက်ခံရပြီးအကျန်းဖတ်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်4ဦးသေဆုံးခဲ့တယ်လို့သိရပါတယ်။တနင်္လာရီတိုင်းတနင်္လာရီမြို့နယ်ဘန်းလောင်မွကျေးရွာအုပ်စုမှာအကျန်းဖတ်မြန်မာစစ်ကောင်စီစစ်ကြောင်းနှစ်ကြောင်းမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးခဲ့တယ်လို့မင်းမျိုးနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ထံကသိရပါတယ်။ပြီးခဲ့တဲ့အောက်တိုဘာ2ရက်နေ့ကတက်အင်အား200ဝန်းကျင်နဲ့မော်ရုံအခြေဆိုင်မြောက်တက်ကနေဇဝဲဘက်ကိုလာတဲ့အကျန်းဖတ်မြန်မာစစ်ကောင်စီစစ်ကြောင်းနှစ်ကြောင်းကိုမြေပြည်သူ့ကာကွယ်ရေးအဖွဲ့နဲ့တနင်္လာရီရိုးမှပြည်သူ့ကာကွယ်ရေးအဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့တာ
အဲ့ဒီနေ့နေ့လယ်ဆက်နှစ်နာရီအချိန်ခန့်မှာဒေါ်လန်တိုင်ဆင်းလာတဲ့အကျန်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းကိုမြောင်မင်းကုန်းကျေးရွာအနီးမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကအရင်ဆုံးမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ညနေ၄နာရီအချိန်ခန့်မှာလည်းလမ်းမကြီးတိုင်ဆင်းလာတဲ့အကျန်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းကိုရန်ဖို့ကျေးရွာအနီးမှာပြည်သူ့ကာက
တည်ဆုံးခဲ့ပြီး၃ဦးဒဏ်ရာပြင်းထန်ရရှိခဲ့တယ်လို့မြေပြည်သူ့ကာကွယ်ရေးအဖွဲ့ပြန်ကြားရေးတာဝန်ခံနာကြီးကပြောပါတယ်။မိုင်းဆွဲတိုက်ခိုက်ခံရပြီးနောက်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာအဲ့ဒီနေ့ညနေပိုင်းနဲ့အောက်တိုဘာ၃ရက်နေ့မနက်ပိုင်းမှာအရက်သားပြည်သူတွေနေထိုင်ရာကျေးရွာတွေလက်နက်ကြီးအပြင်ဒရုန်းနဲ့ဘုံးချတိုက်ခိုက်တာတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်။